ကနေ့ကိုကြည့်ရှုအားဖြင့်နေကြတယ်မိဘပြည်သူများအားလုံးမင်္ဂလာပေါင်းနဲ့ပြည်ဆောင်ကြပါစေရှင်မိဘပြည်သူများရှင်ဒီကနေ့စမတော် Skyline ဖွဲ့သားရောက်ရှိနေတာတော့ဝန်ပြည်နယ်စက်ကမိမျိုးကနေမိဘပြည်သူများတို့သတင်းမေးတင်ဆက်ပေးနေတာဖြစ်ပါတယ်ရှင်မိဘပြည်သူများရှင်ဒီကနေ့ရဆိုရင်တော့သတင်းထုတ်လာပြီးနေအချိန်ခါသမီးရလေးပဲဖြစ်ပါတယ်ရှင်ကျွန်တော်တို့ဘိုးသားဘာသာမြန်မာလူမျိုးရဆိုရင်တော့မြန်မာဆန္ဒနာအရာဒီပတ်လုံးမှာဘာသာရေးပွဲတော်များနဲ့အစဉ်လာရွေးရာပွဲတော်များကိုလည်းစီကားသမီးစွာနဲ့ကျင်းပပြုလုပ်နေကြတာဖြစ်ပါတယ်ဒီကနေ့သတင်းထုတ်လာပြီးနေအချိန်ခါသမီးရဆိုရင်ကျွန်တော်တို့ဝန်ပြည်နယ်ရဲ့အချိန်ခါဖျားသူဖြစ်တဲ့ကျွန်တော်တို့စူတောင်းမြစ်စက္ကမီရီလေဖျားရဲ့ဘုရားပူဇော်နေရပွဲတော်ကျင်းပပြုလုပ်နေတဲ့အချိန်ခါသမီးရလေးဖြစ်ပါတယ်ရှင်အခုလာပြီးနေရအောင်တက်ချိန်မှာဆိုရင်လည်းဒီရှင်ဥမကုတ်တာမထေမြတ်ကြီးကိုရီမှန်းပြီးတော့ကျွန်တော်တို့ပင်လယ်ထဲကိုစွန့်သပိတ်မျောပွဲကိုလည်းကျင်းပပြုလုပ်နေကြပါတယ်ရှင်ဒါကြောင့်မိဘပြည်သူများကိုလည်းဒီကနေ့ရဲ့အာယုံတက်ချိန်ရဲ့မြုံငေးပုံရဲ့စုံလင်ကိုကျွန်တော်တို့ Skynet ဝန်ထမ်းများပြီးလို့ဖွဲ့သားများကတရေမေးရကူတက်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မိဘပြည်သူများရှင်အခုမိဘပြည်သူများမြင်တွေ့နေရတဲ့မြင်ကွင်းတွေကတော့ကျက်ကမီစူတောင်းမီရေဖရာချင်းဗုဒ္ဓပူဇနီးရပွဲတော်တရင်ချွလာပင်းရဲ့နည်းနည်းအာယုံတက်ချင်းမတိုင်မီမှာရှင်ဥမကုတ်တာယဟန္တာမထေမြတ်ကြာရီမှန်းပြီးတော့စွန့်သပိတ်မျောလူကုသိုလ်ယူနေကြတဲ့မြင်ကွင်းပုံရိပ်တွေဖြစ်ပါတယ်ရှင်နေ့စဉ်ကျက်ကမီစူတောင်းမီရေဖရာချင်းဗုဒ္ဓပူဇနီးရပွဲတော်ကိုလည်းအဖိန်နေကစတင်ပြီးတော့လာပိဇော်9ရက်နေ့ထိစီကားတိုင်းပြည့်စွာနဲ့ကျင်းပပြီးတော့ကြာတာဖြစ်ပါတယ်ယခုနေ့မှာဆိုရင်ရဝေးရန်ဒီမှာကုသိုလ်ရှင်များစေတနာရှင်လူရှင်များကလည်းလာရောက်ကြပြီးတော့အထူးပဲစီကားလို့နေတာတွေ့မြင်ခဲ့ရပါတယ်ရှင်။သံသမိတ်တွေမှာအသီးတွေပါတယ်ပေါက်ပေါက်တို့ပါတော့ပါတယ်အမွေးနဲ့သားနဲ့ပေါ့နော်ဒီမှာအဆုံးပဲရှင်ဒီမှာအကုန်လုံးကိုပေါ့နော်ဒီမှာဆွန်လာမြောက်တယ်ဆိုတာကိုကောင်းကောင်းမွန်မွန်ဒီဗုဒ္ဓကိုကြည့်စုပြီးတော့ပေါ့နော်အန်ဒီတို့ကဒီမှာတစ်နှစ်တစ်ခါပေါ့နော်နေ့စဉ်ပေါ့နော်ဒီလိုမျိုးဆောင်းလာမျိုးတာပေါ့နော်ကောင်းကောင်းမွန်မွန်ဒီကြမ်းကြမ်းမမဖြစ်အောင်အကုန်လုံးအေးချမ်းချမ်းဖြစ်အောင်လို့ပေါ့နော်မိသားစုတွေကောင်းကောင်းမွန်မွန်ဖြစ်အောင်လို့ဆောင်းလာမျိုးတာပေါ့နော်အကုန်လုံးပေါ့နော်အနေနဲ့ရရကကပေါ့နော်လာကြတဲ့အေးတွေတွေကိုလေးပေါ့နော်နေ့တိုင်းလာကြပါလို့ခိုက်ခွတ်ချင်ပါတယ်ရှင်ဟုတ်ပါတယ်မိမပြည်သူများရှင်စက်ကမီမျိုးဟာပင်လယ်ကမ်းဆန်မျိုးလေးတစ်မျိုးဖြစ်တဲ့အတွက်ကြောင့်ပင်လယ်ပြင်ကိုအမိပြုပြီးတော့အသက်မွေးဝမ်းကြောင်းဝမ်းစာရှာဖွေနေရပြီးတော့ပင်လယ်မှာခီးသွားလာနေကြတဲ့တန်ငါးသည်များနဲ့မိသားစုဝင်များရှင်ဝါကုတ်ကြီးဟန်နာမထေမြတ်ကြီးအားစောင့်ရှောက်ပြီးတော့ဘီရန်နဲ့ကင်းရှင်းစီဘွဲအတွက်နှစ်စဉ်သတင်းကြိုးညာရဲ့နနဲ့အာယုံတက်ချိန်မတိုင်မီမှာရှင်ဝါကုတ်ကြီးဟန်နာမထေမြတ်ကြီးအားရီမှန်းပြီးတော့ဆွန်းတပိတ်မျိုးလူကုသိုလ်ယူကြတာဖြစ်ပါတယ်ရှင်တော်ဝင်ကတော့ချက်ခမီမျိုးပြည်သူလူထုအနေနဲ့ပေါ့နော်မြို့မှာနှစ်စဉ်နှစ်တိုင်းကိုတည်င်းကျော့ရေလေဖျားပွဲတော်ကိုနှစ်စဉ်နှစ်တိုင်းကျင်းပပါတယ်ခါတိုင်းနှစ်မှာတော့ကျွန်တော်တို့လာပြည့်နေ့မှာဒီလိုမျိုးမနှက်စစောမှာအရှင်ဥပ္ပကုဒ္ဒယန္တာမထေရများကိုကျွန်တော်တို့ဆုံးဒီလိုမျိုးဆုံးမျိုးဆက်ကလူတန်းချင်းအစည်းအဝေးလေးကိုစနစ်တကျနှစ်တိုင်းပြုလုပ်ပါတယ်ပြီးရင်လာပြည့်ကျော်တရက်နေ့နှစ်ရက်နေ့သုံးရက်နေ့လေးရက်နေ့ငါးရက်နေ့ပွဲတော်ကို၅ရက်တန်တိုင်အားလုံးကျင်းပပါတယ်ဒီနှစ်မှာတော့ကျွန်တော်တို့ထူးခြားတဲ့အစီအစဉ်လေးတစ်ခုနဲ့ပေါ့အဖိန်နေ့ညထဲခါပေါ့နော်ကျွန်တော်တို့9နာရီလောက်မှာကျွန်တော်တို့ကြားခင်မြို့မှာတောင်ကြီးမြို့ရှမ်းပြည်နယ်ဘက်ကပေါ့နော်တောင်ကြီးမီးပုံးမြန်လွတ်ပွဲကိုလာရောက်စနစ်တကျကျင်းပပါတယ်မီးပုံးမြန်တနေ့ကိုလွတ်တဲ့အချိန်မှာမလွတ်ခင်ကလေးမှာဟိုကင်းဒီကင်းဒီအကလေးတွေနဲ့လည်းစနစ်တကျဖြောပြတယ်တောင်ကြီးကအရင်သားရိုးရအကလေးတွေကလည်းစနစ်တကျစီစဉ်တင်ဆက်ပေးပါတယ်ပြီးတော့မှမိဘုံပြန်ကိုလွတ်ပါတယ်အဲ့ဒီလိုမျိုးအစီအစဉ်အတိုင်းပဲညမိုးချုံမှလည်းအဲ့ဒီစီစဉ်ပြီးတဲ့နောက်မှာအလင်္ကာဝိရမြန်မာတန်စင်အဖွဲ့ကလည်းအစိုးရတော်တော်များများအစိုးရအန်တီချူပြုံးတို့ကစတော်တော်များများလေးလာပြီးတော့ခင်မိလူငယ်တွေပါအပါအဝင်လာရောက်ပြီးဖြောပြပါတယ်ကျွန်တော်လာပြီးနေ့ဒီညမှလည်းညနေည9နာရီနောက်ပိုင်းမှပေါ့နော်မိဘုံပြန်လွတ်ပွဲကိုစနစ်တကျကြက်ခွေမျိုးအားစားကွင်းထဲမှာကိုကျင်းပမှာဖြစ်တယ်ပြီးလို့ရှိရင်ညမိုးချုံမှာလည်းဒီလိုပဲအလင်္ကာဝိရမြန်မာတန်ဆန်ကစနစ်တကျပြည်သူတို့ကိုဖြောပြမှာဖြစ်တယ်လိုက်ပြီးကျော်တရက်နှစ်ရက်သုံးရက်လေးရက်ငါးရက်မှာလည်းမြန်မာဇက်ပွဲတွေနဲ့စနစ်တကျဖြောပြသွားမှာဖြစ်ပါခါတိုင်းနှစ်ဆိုရင်တော့၅ရက်ကျင်းပတာပေါ့ဒီနှစ်ဆိုရင်တော့အဖိတ်လာပြည့်တယ်ရဆိုတော့6ရက်9ရက်လောက်
ဖြစ်သွားတာပေါ့ရွှေတန်လွင်ကုမ္ပဏီကလည်းကျွန်တော်တို့မြို့ကိုနှစ်စဉ်နှစ်တိုင်းအစဉ်လာမပြတ်စတူဒီတာကျွေးတဲ့အစီအစဉ်လေးကိုလည်းနှစ်စဉ်နှစ်တိုင်းကျင်းပလာတာမှာဝါရွင်းမှာဆိုလို့ရှိရင်လာပြီးတိုင်းကိုအမြဲတမ်းရွှေတန်လွင်ကအစဉ်ဆက်မပြတ်ကျွေးပြပြပါတယ်ဒီနှစ်တော်တော်လေးစီတယ်လို့ပြောလို့ရပါတယ်တောင်ကြီးမိဘုံပြန်ကလည်းထူးထူးခြားခြားရှိတယ်ကိုရွှေပူတို့ဖွဲ့ပေါ့
ကျွန်တော်တို့ကနှစ်စဉ်နှစ်တိုင်းပဲလာပြည့်နှစ်မျိုးဆိုလို့ရှိရင်တော့ဒီလိုအနည်းငယ်အာယုံဦးလေးမှာပင်လယ်ပြင်မှာရှိတဲ့အရှင်ဥပါကုဒ္ဒရဟန်းမထေရမြတ်ကိုကျွန်တော်တို့ကနှစ်စဉ်နှစ်တိုင်းပဲလာပြည့်နှစ်မျိုးဆိုလို့ရှိရင်တော့ဒီလိုအနည်းငယ်အာယုံဦးလေးကိုအာယုံဇုံကလေးအနေနဲ့ပေါ့နော်စကတ်လူတန်းတယ်ဒီလိုစကတ်လူတန်းတဲ့ ကျောင်းဆောင်တွေနဲ့တော်လကောင်းဆုံးအိုးနဲ့တော်လကောင်းနည်းနည်းအာယုံဦးလေးကိုအာယုံဇုံကလေးအနေနဲ့ပေါ့နော်စကတ်လူတန်းတယ်ဒီလိုစကတ်လူတန်းတဲ့စီမှာလဲတိုင်းရင်းသားတော်တော်များများအဲ့တဲ့တော်တော်များများယန္တိရောက်ဝေးတော်တော်များများကလဲဆုံးအိုးထဲမှာဖျောင်းတိုင်အမွှေးတိုင်တည်တည်အစုံအလင်ပေါ့နော်အားလုံးနဲ့ဆုံးစကတ်လူတန်းပြီးတော့သူတို့ရဲ့မိသားစုတစ်နှစ်တာတစ်ဘဝတာကျမ်းမာရေးပညာရေးအဖက်ဖက်ကဆုတောင
စနစ်တကျကိုနှစ်စဉ်တစ်တိုင်းအစဉ်လာမပြတ် ပြပပြည်သူများရှင်ရှင်ဦးဘကောက်ကြာရဟန်းနာမထေမြတ်ကြာရည်စုပြီးစွန်းတပိတ်စွန်းအိုးများမျောလူခြင်းကိုစိုက်ကမိရေလဲဖျားခြင်းရဲ့အရှိပဲပင်လယ်ကမ်းဆံမှာမျောလူကြတာဖြစ်ပါတယ်စွန်းအိုးများနဲ့စွန်းတပိတ်များမျောလူရာတွေလည်းမိမိတို့တက်နိုင်တဲ့တရာကြာများဖြင့်စွန်းအိုးများစွန်းတပိတ်များဖြင့်တမှုထူးခြားတဲ့စိတ်ကူးစိတ်တမ်းများဖြင့်ပုံဖော်ပြီးတော့သင်မောပုံစံငယ်လေးများပြုလုပ်ကလာရောက်ပြီးတော့စွန်း
ลงปีนี้เราเลยเราเลยสุดเลยดีลงงานวัวยี่สิบวิโรสมมติว่าเขาทำเดือนนี้เราเลยยี่สิบวิโรสุดแล้วปะมันน่ากันเลยลงดีลงไปเราวิโรสุดแล้วแต่หน้าสีได้เหล่าไหมยี่มาสีได้เหล่าทุกทุกสัปดาห์นี้เราพยายามพ่อตรงนี้เนี่ยเหลือเลยถุนวิโรสุดแล้วปะมันจะสีโกมอยู่ปะอธิโกมอยู่แท้ซาบะพยายามมาโนมวยด้านโนมาตู้เย่เลี้ยมาส่วนนี้สิบแปดโนอันนี้เป็นตัวอันนี้แท้เลยสุดแล้วแท้ลงงานเลยลงเนี่ยสุดแล้วเอาเมียเอาหมดนะ วิวาห์วิจัยเช่นแต่เล่นเกมนี้มีตาสวยมากเลยชื่อว่าเขาจะจ้างสาวดอนเอตุส่วนที่ไม่จะอยากเชื่อลงกูชื่อว่าเขาจะให้นามาทีมยาจะยิ้มให้มีดอกมีลูกเขยจ้าวอะไรเช่น ยาจะตะขามาไม่ลาวทำไมมียาดีซาดีสวอลีอาจจะดีมาซุ่มยาวตะขามยิ้มเลยแต่จะดีเนี่ยโดนลาบยังลาไรจังเขาเชื่อว่าวะนะไม่ทิ้งยาจะตัวยาหน้าตาเลยเพื่อแต่จะลาวยาซุ่มยาวเนาะเพื่อทุเรศทุกยาไว้เขาโกลงงานกันยังได้เส้นยาวรู้วะเนาะเขาอะไรอยู่วะไอ้เขานี่ได้โนลายทำไมดีเพราะยาดีตะขามาจงนาวะเนาะเขาใครลาได้สวยมันเนาะเชียร์มาเจ้าบุทำไมดีโลเชิงรู้สวยตัวยีเด็ดเด้
မိမဘီသူများရှင်အခုလိုဆိုမျောလူတဲ့အချိန်ကာလမှာပင်လယ်ဘက်မှလာတဲ့လှိုင်းလေများပြင်းထန်ပြီးတော့ရေလမ်းများဟာဖျားရည်မြအောင်စေတီကြောက်ရောက်နေတော့လေမိမိတို့ရဲ့ယုံကြည်မှုဘာသာတရားပေါ်ကန့်ရှိုင်မှုနဲ့တရားတရားထက်သန်မှုတို့ကိုအကြောင်းရင်းပြုပြီးတော့အတက်ကိုပကြနာမချပါနဲ့ဆိုအုံမျောလူနေကြတဲ့မြင်ကွင်းများကိုမိမဘီသူများလည်းတာဒုအနုမောဒနာခေါ်ဆိုနိုင်စေဖို့အတွက်ရိုက်ကူးတက်စပ်ပေးလိုက်ရပါ
ကျွန်တော်တို့ကြည့်ရှုအပင်းလေးစားတဲ့ပြပပြသူများရှင်အခုပြပပြသူများကျွန်မကြည့်ရှုခဲ့ရတာတော့ဒီကနေ့သတင်းဆွေလာပင်းကြီးရဲ့နည်းနည်းအယုံတက်ချိန်မှာစက်ကမီစူတောင်းမီကြီးလေးပြရဲ့ဗုဒ္ဓဘုရားရှင်ရပွဲတော်တွင်ရှင်ဥမကုတ္တရဟန္တာမထေရမြတ်ကြီးအားရည်မှန်းပြီးတော့သုံးသပိတ်မျိုးလူကုတ္တရုံနေစားတဲ့မြေငွေပေါ်ရုံတွေကိုရကုတဲ့စပေးခဲ့တာပဲဖြစ်ပါတယ်ရှင်ပြပပြသူများရှင်နေ့စဉ်သ
ပါတယ်ပေါပေါတို့ပါတော့ပါလေးတွေနဲ့လည်းစနစ်တကျဖျော်ပြတယ်တောင်ကြီးကတိုင်းရင်းသားရိုးရာမှုနဲ့ပတ်သက်မယ်လို့မျှော်လင့်ပါတယ်ဒီစီဇန်ကတော့ကျွန်တော်တို့မော်လမြိုင်မြို့ရဲ့ဖွဲ့သားများကရကုတဲစပေးခဲ့တာပဲဖြစ်ပါတယ်ရှင်ကျွန်တော်ရဲ့ဒီကနေ့အစီအစဉ်ကိုကြည့်ရှုအားပေးမှုကြောင့်လည်းမိဘပြည်သူများအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်အားလုံးပဲဆက်ရောက်ကြပါရှင်လမ်းချမ်းမြ